ော်ခုနကောင်မှပြိဿတ်တွေကလက်ဆောင်ပေးထားတယ်ပကြီကားလေးတော်တော်လေးအရန်ကောင်းတယ်အတိတ်ပဲလည်းအရန်ရှိရယ်ဟိုဟာအမရဲ့အဖေရယ်အမအမျိုးသားရယ်အမသားလေးရယ်အဲ့ဒါသူတို့အတိတ်ပဲလေးနဲ့ပေးထားတော်တော်လေးကောင်းတယ်အရန်လေးကြိုက်တယ်ခုတော့အဲ့ပကြီလေးမြင်လိုက်တာနဲ့ရင်ထဲကိုထိသွားတယ်ဟုတ်တယ်ဟုတ်တယ်တကယ်တကယ်တော်ဒီလိုပဲပေါ့ဒါယောက်ျားလေးတွေအတိုင်းအတွက်လဲဒီလိုပုံစံပဲမှန်တယ်လို့မိန်းကလေးတွေအတွက်လဲဒီလိုပဲဖြစ်မှာပဲဟုတ်တယ်မလားဒီမလေးလဲအိမ်တော်ရလို့ရှိရင်ကို့အဖေရဲ့ဟလားကို့ယောက်ျားရဲ့ကို့သားရဲ့ချစ်မှာပဲပေါ့နော်ဒါကတော့ဘယ်လိုပြောမလဲ universal truth ပါပဲအမြဲတမ်းမှန်တဲ့အမှန်တရားပေါ့နော်အချစ်ဆိုတာအဲ့လိုကြုံရဝင်ထိုးလို့ရတဲ့တတုမှမဟုတ်တာကြောင်ရပေါ့လေဗျာကျမလက်ခံပါမယ်ကျတော့လက်မခံနိုင်ဘူးမေချစ်တယ်ဆိုရင်ငါ့ကိုတော့ तू ကချစ်နေရပဲငါဘလို့နေနေရဒီတဲမှာအမကအဲ့လိုပေါ့ဟိုအရွယ်၃မျိုးပေါ့နော်အဲ့ဒါလေးကိုအဓိကထားပြီးတော့ဟိုပြောင်းလဲထားရပေါ့အဲ့ဒါကဟိုမျိုးလေဒရိုက်တာမျိုးမရလဲဒီအသက်အရွယ်လိုက်ကလေးကိုဟိုအသက်ကြီးသွားတဲ့အခါမှာလှုပ်တဲ့ဟိုပုံစံကိုအကုန်ဘော်ဒီကအစပေါ့နော်မျိုးကအဲ့လိုမျိုးပုံစံမျိုးလိုချင်တယ်ဆိုတော့အခါကျတော့အဲ့ဒါကိုရအောင်လို့調査ပြီးတော့လှုပ်ထားတယ်ဟိုဒီ3မျိုးမှာအရွယ်3မျိုးကိုမတူအောင်အရွယ်တစ်ခုနဲ့တစ်ခုမတူအောင်လေးတော့ရုပ်ဆောင်လဲရုပ်ဆောင်ထားတယ်နောက်ပြီးတော့အကုန်လုံးဒီအကုန်ပြည့်စုံမှုရောပေါ့နော်ဒီလူအဝယ်စားပိုင်းမျက်နှာမိတ်ကပ်အကုန်လုံးပေါ့နော်အတန်နေတန်ထားအဲ့ဒါလေးတွေအားလုံးကိုတစ်ခုနဲ့တစ်ခုကို change ချက်စီဖြစ်အောင်調査ထားပါတယ်ဟာကျွန်တော်တို့ဒီစီစဉ်ကြတော့ဟာအဲ့ဒီဟိုနော်ဟိုရင်ပတ်တရဓာတ်နော်ရင်ပတ်တရဓာတ်နဲ့မရှိမနှောင်ရိုက်ဖို့စီစဉ်ပြီးလာပြီးတော့ရင်ပတ်တရဓာတ်ကိုရိုက်ဖြစ်တယ်တော့မင်းမရဖြစ်ပြန်နဲ့ဟိုဒီကောင်ကနောက်ပိုင်းကျတော့ကလေးပွေးပြီးမှပြန်ရိုက်ဖြစ်တာဆိုတော့အရင်တော့အကူကဟိုအမနဲ့အိမ်တော်ကြာတော့အမအတွက်ကိုကားရီတေချာမရိုက်ပေးပြစ်လိုက်ဘူးလေမရိုက်ပေးပြစ်လိုက်တဲ့အချိန်မှာရိုက်ပေးမယ်ဆိုပြီးတော့စဉ်းစားတဲ့အခါကျတော့ရင်ပတ်ရဒါလည်းတွေ့တယ်ဒီကျမချစ်တော်ယောက်ျား၃ယောက်လည်းတွေ့တာပေါ့နော်အာဒါကတော့သူ့အတွက်ကိုလည်းအမတ်တရအနေနဲ့လည်းရိုက်ပေးပြစ်တာပေါ့မင်းသမီးဆက်ကိုအကူကဟိုဒါရိုက်ပေးရလုပ်ပြရလို့ပြောလို့ရတာပေါ့နော်ဟုတ်ကိုလုံးဝမဲ့ character ပေါ့နော်ဒီတော့သမှုရိယခင်ဖြစ်ဖို့အတွက်ကိုပဲစ조사ပြီးလုပ်ထားတာပေါ့ဂျန်နဲ့ဟာရီအားလုံးကတော့ခေါင်းထဲမှာမရှိဘူးဟိုကိုဒီ character တစ်ခုကိုပြည်ပြင်းအောင်စ조사ထားရတာပါပဲဟာစိန်ခေါ်မှုတွေပိုင်းနေအဲ့ဒါကြီးဘာမှဟိုဘယ်လိုခေါ်မလဲအဲ့ဟာရီအတွက်ခေါင်းထဲမှာထည့်ပြီးလုပ်ခဲ့တာမျိုးမဟုတ်ဘူးပေါ့နော်လက်မရဆိုတာတယောက်ကမြင်ဆိုရင်တယောက်ကကမ်းမှာပဲမဟုတ်ရင်ကိုအတားကိုပြန်တိုက်ရတဲ့စစ်ပွဲလားစစ်ပွဲဟုတ်အဲ့ဒါဟိုဟာဒီ producer တို့ဟိုဟာဗလဲပြိုင်ပွဲလေးသူတို့လုပ်ထားတယ်ပြောတယ်ပြိုင်ပွဲဝင်ပြိုင်ကြရတယ်လည်းအများကြီးပဲလို့ကြားတယ်ဆိုတော့ကောင်းပါပြိုင်ပွဲမလုပ်ခင်ကတည်းကဟိုဟာလည်းအဲ့ဒါလေးသူတို့လုပ်နေကြတာဟုတ်ပါတယ်ပြောတာပေါ့နော်သူဟာသူကအကိုဆိုလို့ရှိရင်တခုခုတွေ့လိုက်သူ့ကိုပြလိုက်တခုတွေ့ရင်သူ့ကိုပြလိုက်တော့ဟိုတော်တော်လေးနော်လုတ်တက်ကြတာနော်ဟုတ်ကဲ့လည်းအရင်တော်လေးကိုကျွန်တော်တို့ကြည့်လိုက်တဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုကလည်း next time နေနဲ့ live လုပ်ထားရဲဆိုတော့အဲ့ဒါလေးရောပြင်ကြည့်မိရမျိုးပဲရှိလားမသူရဲ့ဟာလေးပေါ့ဟုတ်အတွေ့လိုက်တယ်နော်တွေ့တယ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 ်နော်ဟုတ်တယ်တွေ့တယ်တွေ့တယ်မမကိုတော်မကိုပြောနေသေးရဲ့မကြည့်လို့ရှိရင်သူနဲ့အရန်တူတယ်လို့ကြည်လိုက်ရင်ဖူးဖူးနဲ့တူတယ်ဝင်းဒိုးခိုင်နဲ့လေဝင်းဒိုးခိုင်နဲ့လည်းတော်တော်ဆင်တယ်ကြည်လိုက်ရင်ဆင်တယ်ဆင်တယ်သူနဲ့အမနဲ့တူတယ်လို့တော်တော်များတယ်ဒီလားဟုတ်တယ်အဲ့လိုမျိုးအဆုံးပြတယ်လေအဲ့လိုကိုနဲ့တူတဲ့လူမတို့လောကထဲမှာတော့မှပဲရှိရယ်เนาะအပြင်လောကမှာလည်းအဲ့လိုအများကြီးပဲရှိမှာပဲဟုတ်တယ်အာမတို့ဥထရာထွက်လို့ရတယ်နောက်ထပ်နှစ်ကားပေါ့ရိုက်ဖို့စီစဉ်အခုစီစဉ်နေရပေါ့နော်ဟုတ်ဟုတ်အဲ့ဆိုအကိုစိတ်ကြိုက်ကဘီရဲဆိုတာကျုံတယ်လေအဲ့ဒါပေါ့အမစိတ်ကြိုက်ဆိုတာဟုတ်ပါကားဖြစ်အဲ့စီစဉ်နေတဲ့အိုက်ကဟိုကကွန်ဖမ်းဖြစ်ပြီဆိုရင်ပြောပါမယ်ဟာဒီဇာကအခုလည်းအရင်စိတ်ဝင်စားကြတယ်အဲ့ဒီပုံမှာကျေးဇူးများကြီးတင်ပါတယ်ယုံကြည်လို့ရှိရင်လည်းလာပြီးတော့ကြည်ပေးပါအားပေးပေးပါလို့ပြောချင်ပါတယ်အများကြီးစူးစမ်းထားပါတယ်လို့လာပြီးတော့ကြည့်ရှုပြီးတော့အကဲဖြတ်ပေးကြပါဦးလို့ဖိတ်ခေါ်ချင်ပါတယ်